like that, feeling that the value of money. No? No. The one that we got you did. Everyone, I don't have any ability like you, I don't have any deal like you. Have you ever seen that? Family. You're not like that, no? You're not going now. Now, the people are going now. Now, Aboma, the Kari, you got no knowledge of what baby to me running with her. Now, I got the body, pulling her donors to Obama winning the window. When you have to do that, you look. See, the man knew when I didn't have a good gang, you got Kana. Look at my yalla, a good yalla, a good lally, good gang, you got candy. Kali was the two like Tadi ni juga jual jalan, ini ni yang jadi juga jual jalan, jadi jual betul betul kalau dia punya macam. Kalau ni dulu lah, orang macam ni lah. Bagaimana ni? Kita orang Thai ni, ada, itu ada sesuatu macam. Ada macam jenis juga ada macam tu lagi. Jadi ada Thai itu sedih berapa, ada macam jalan. Ha? Tahu lagi? Orang ada amali, ini ni asyik ni jadi ni malu, sih. Tapi kalau ada kalau saya ada dulu lelah bagai jadi pun Era lebih ala sudah ada. Jadi kalau dulu tu mari dia banyak hasil pun nama sakit. Ini Siapa orang sudah lara. Aku lepas kesambung. Saya jangan dia pun lara sih ngajar. Ini lagi ada ada hidup. Jadi jauh sebenarnya, abis itu dia berjaga dah. Dia sini dia lagi. Saya nak lepas cuma nak dulu tiga ni macam mana dulu ada tanpa macam mana dulu. Ia ada boleh ada punya air sekali macam ada. Oh tanpa macam mana dulu. Tanpa macam mana kita bila. Kalau begitu kan. Kalau ini kita jaga terus sama. Tanda itu sebabnya juga negara kita terus ini tiada. Terus ini tiada mahudo. Ini tak jodoh. Ini yang lu tuhat tu. Cuma. Jadi ni kalau boleh agar ni tiada ini lalu boleh ada macam kalau tu juga ada tiada yang biar. Tapi ada itu ini. Ini kalau dengan ini tiada pun. Jangan ada pun tiada apa. Kalau dia ada. Yang macam itu dengan mau itu ni. Kalau dia ada boleh juga jangan dia jero. Tiada itu ada dia di jauh mana dia. Kita dia kan mau itu. Ada tiada itu jadi kalau dia mau itu dia ambil kolar. Kalau kau ni dia nak ada tiada itu jangan mudah lepas. Tu mau itu kolar itu mesti tahu. Kalau aku tu nak jadi singa cara mau itu tiada itu kolar dia kolar. Apa ni leh? Mau itu kolar ni ada. Lagi, jangan lagi. Nada lala ada China terus jadi. Kerja juga tiada itu jadi berbeza. Tiada sudah lagi. Ada guna di jangan apa jenis solusi ini. Ada di jangan tak ada siapa mesti ada. Dia boleh berbeza kalau ingat kaji mana kaji ni pula. Kaji ni lah. Ada begini di mana kaji ni lah. Kaji ni mau itu nanti. Saya boleh belum ni, no, tanpa itu ni, langgar ada sebab jika ini beda dengan sebab. Jika ini sebab ni dengan itu, jika jika ni ini sebab dengan itu ada beda dengan buku beda jadi. Aku je terus nanti nak buku solusi ni kita tak kita mesti pula. Jadi, mereka nak buku solusi lagi. Nanti nak buku solusi lagi, dia lagi nak apa mesti tahu. Era mana mesti dah kita dekat tinggi dia ni ambil tangga sini jadi di kerja. Bapa aje mesti dah kalau ni. Ari Allah sama lewat mana Allah mesti lewat mana. Ari Allah jadi pun lewat ha. Berjaya sampai jadi. Ada kadang murah sudah tu, larang tu, mudah tu. Itu mana tu bahasa. Ya boleh yang sesuatu tu sih.
အဲ့တော့ဖြစ်ပါတယ်ခင်ဗျားတို့ကျင်နာပါတယ်ဆိုလို့ရှိရင်ကိုယ်လည်းကိုယ်အခွင့်အရေးကိုရအောင်ယူပြီးတော့တရားဓမ္မအားထုတ်ကိုအားထုတ်ပြီးတော့ပုဂ္ဂိုလ်လည်းပဲဟာလားတရားဓမ္မအားထုတ်ခွင့်ရအောင်ပြီးအဲ့ဒါဒီဖြစ်ရအရောက်ဆုံးလို့ဒီကတော့အဲ့လိုလုပ်နေပြီလေဟလားကိုယ်စားကြတောက်ကြကိုယ်ုံလေးရှိနေဟိုမှာရဖို့ရတာသိပြီးတခုဒါကြိုလဲဆိုတော့စဉ်းစားကြည့်တော့ဆိုတော့ဘုန်းကြီးတို့ဒီမှာရန်ကုန်ကနေပြီးတော့ဒီကနေပြီးတော့ရန်ကုန်သွားနေတဲ့မိတ်ဆွေတွေကစဉ်းစားကြည့်နေမရှိဘူးလားလိပ်ပါလို့အတိအကျသိအဲ့ဒါကြားရအောင်ထိတ်ပြီးတော့အခါတိုင်းရောက်ရလားမရောက်ဘူးလိပ်ပါလို့အတိအကျသိတယ်ဒါထက်တော့မရောက်ဘူးဒါတခါလို့စားကြတော့ဆရာဒီပစ္စည်းတွေတခါတော့ပါစနဲ့ထုတ်ပြီးတော့ပို့လို့ယေစုကြီးလုပ်ပြီးတော့ပို့လို့ရောက်လာမရောက်ဘူးခါခါလေးအဲ့ဒါတိတိကျကျကြီးအဲ့လိုလိပ်ပါလို့သိတယ်ရအောင်ဆိုတော့ယေစုကြီးရဲ့ဒီကလုပ်ပြီးတော့ပို့တယ်တော့မရောက်ပါဘူးဆိုရင်ဒီဘက်ကဒုတာတဲ့ပုဂ္ဂိုလ်ခေရလို့ပြောတော့မှကိုသိတာဒါကြိုလာကိုမှန်းမှန်းပြီးတော့ဆုံးပြရတယ်ဆိုတော့ခေခုတစ်ခုရောက်ဖို့မလိုပါဘူးဟောအဲ့တော့အဲ့ဒီကိုယ်လေးတရားမှာဖြစ်နေတော့ကိုယ်နဲ့အပြင်နေတဲ့ပုဂ္ဂိုလ်တွေကိုယ်တူလေးရှိနေသိအေးအောင်ဒီတူလေးရှိနေသိအေးအောင်ဆိုတာကတရားဓမ္မကိုကျေးသားဓမ္မတစ်ပါးတခြားအလုပ်မရှိဘူးအဲ့ဒါခုထိသိတယ်လို့သိရအောင်ကိုယ်ကလည်းသိရအောင်မလုပ်သေးဘူးဆိုလို့ရှိရင်ဘယ်လိုလုပ်မှလဲပြောမှာဘယ်လိုလုပ်မှလဲဒီကကအတူခံတော့မယ်ဒီတူလေးသိမကြတယ်နဲ့ဒီခံမယ်ကိုယ်တူလေးသိမကြတယ်နဲ့ဒီခံမယ်ဒီလိုလားဒီဆရာနဲ့ငါးရှင်ကဒီတိုင်းဟေးအဲ့ဒါတကယ်ဖြစ်လို့တကယ်ပြစ်လို့ကြည့်ရမှာတကယ်ဖြစ်လို့တကယ်ပြစ်လို့ကြည့်ရမှာအခုပြစ်တယ်ဆိုတာခဏကြည့်ရတာဟိုမှာဒီလိုချင်းအပြီးပြစ်သွားမှာအပြီးပြစ်တော့ပြစ်သွားတာမှလုံးလို့ကတော့သိဖို့တခုမလိုပါဘူးဒါကဥရိကုဏအချိန်တန်းသောသူတို့ကဝေးအပူမျိုးကရေဒီခိုင်းရအောက်တဲ့ကားကိုပြေစားနေကြငါတို့ကတော့ရေကလဲနဲ့သိဆုံးဝဲပြေဝဲမြတ်ရှာမရဘူးဒီကနည်းနေပြီဆိုတော့ဒိဋ္ဌိတွေကဝဲတော့ဒီငါးတွေကပြောပြကြာကြည့်နေမြင်ရကြည့်ရတာဘယ်လိုကမြင်ရမပြောပြေဖို့နည်းနေပြီပြေဖို့နည်းနေပြီဆိုတော့ပြေကြတဲ့လည်းပဲအတူကောင်းကြရမှာလားအသေးသေးကြရမှာလားအစလက်လက်ကြီးကသိနေစနေကပေါက်ထိုးစားတော့ပြပါဟောအေးအဲ့ဒီလိုတရားကလေးကမိမိတို့မှလေးပြီနှလုံးသွင်းမှာမငြိမ်းချမ်းတဲ့ကိုလည်းတရားမှာကိုယ်မှတရားတော်မှမရှိတော့နှလုံးသွင်းမှာမငြိမ်းချမ်းတဲ့တရားမှာအပူတောကိုင်းနဲ့တရားမှာဒါလို့လည်းဆိုတော့တဏှာရဇာတိတောကတဏှာရဇာတိတရားတဏှာရဖြစ်ရင်ကျင်လာတဲ့ဆိုတော့တဏှာတောကတဏှာကြောင့်တောကစိတ်နဲ့တောကတိဇာတိဖြစ်တဏှာရဖြစ်ရင်ကျင်လာတဲ့တဏှာကြောင့်တရားဒိဋ္ဌိဇာတိဖြစ်အဲဒီတဏှာဆိုတော့အကုသိုလ်အဲ့ဒီအကုသိုလ်ကြောင့်ပြီးတော့ဒေါကလို့ခေါ်တဲ့ဒေါသလို့ခေါ်တဲ့တရားမရှိဘူးလားဖြစ်လားဖြစ်တယ်ဖြစ်တော့ဒေါသကလည်းအကုသိုလ်ဒေါကဒေါသကလည်းအကုသိုလ်လို့ဆိုတော့ဒီပုဂ္ဂိုလ်ကုသိုလ်နဲ့ပြီးကြလားအကုသိုလ်နဲ့ပြီးကြလားအကုသိုလ်နဲ့ပြီးတယ်ဆိုတော့ဘာမှပြောနေနဲ့အကုသိုလ်လားအကုသိုလ်တရားတို့ဒီဒါဝိဇ္ဇဒုက္ခဤကလက္ခဏာအပြည့်နဲ့တကွာဖြစ်ခြင်းမကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိကုန်၏အကုသိုလ်တရားကအပြည့်ရှိတယ်မကောင်းကျိုးပေးတယ်ဆိုတော့ကာယတက္ကိဒီပုဂ္ဂိုလ်ရောက်ပါလားဘယ်လိုမှမရောက်ဘူးမကောင်းတဲ့အပေလေးကိုရောက်ဖို့ပဲကြည့်တော့ဟောဒီကကိုယ်ကိုဖြည့်ရခင်ရကျင်နာရဒီလိုကိုရောက်သေးလားဆိုတော့မရောက်တော့ဒါရင်တရားနဲ့တရားကိုကုသိုလ်ပြုဖို့မပြီးဘူးကုသိုလ်ပြအောင်မတိုက်တွန်းမှုဆိုရင်တရားကိုဖြည့်ရခင်ရကျင်နာရလည်းရောက်လားမရောက်ဘူးအဲ့ဒါတရားကိုတရားဖြည့်ခင်ကျင်နာပါတယ်ဆိုလို့ကုသိုလ်မတိုက်သေးတဲ့ပုဂ္ဂိုလ်ကုသိုလ်လုပ်အောင်တိုက်တွန်းရတယ်အကုသိုလ်လုပ်နေတဲ့ပုဂ္ဂိုလ်ကလေးရှိနေတားမြရဟောအေးအကုသိုလ်ကိုတော့စိုက်တဲ့ကုသိုလ်ကြတော့တားမြတယ်ကလေးရှိနေတော့အဲ့ဒါတရားကိုတရားမချစ်ခင်မကျင်နာတဲ့အပြင်အကျိုးပြရလုပ်တဲ့ပုဂ္ဂိုလ်အတူတူနော်ဒါတော့ကုသိုလ်ကိုတိုက်တွန်းလို့ရှိရင်ဘုရားတိတ်တာကသိသေးဦးမလားသိတယ်နော်မလုံးနဲ့ဟာသိရရှိပြီတခုရှိတာတော့ဘုန်းကြီးတို့ဓာတ်တွေသမီးတွေကမိဘတွေကိုတခါတော့အတင်းတိုက်တယ်နဲ့နင်းတွေကတို့အိမ်ကနေကျင်လာတယ်ပြောတာရှိပြီအဲ့ဒါဒီကတော့ဓာတ်တွေသမီးတွေကတကယ်ရောက်လို့ဆိုရင်တိုက်တယ်နဲ့နင်းတွေကတို့အိမ်ကနေကျင်လာဆိုတာအဲ့ဒါရှိအဲ့လိုပဲဓာတ်တွေသမီးတွေတိုက်တယ်လို့ရှိရင်လည်းဟလားမကြည့်တဲ့ဓာတ်တွေသမီးတွေကလည်းအဲ့လိုပဲစိတ်ထဲမှာမိရတယ်ဒါကြောင့်ဒီလိုကုဏအချိန်တန်သောသူရကံဝေအပုမေကရေဒီခိုင်းရအောက်တကားကိုပြစားနေကြငါနေကြတော့ဒီကလေးနဲ့ဒိဋ္ဌိဝဲပြီးပြေဝဲမြတ်ရှာမြတ်ပဲပြေကြဖို့သာဤကြလာတော့ဒီလိုပါလေးတကယ်နဲ့ကံဝေတို့ခေါ်တဲ့အကုသိုလ်ကံဝေတွေကခံပြီးတော့လာပြီ
မရဘူးအချိန်ကနည်းနည်းလေးရှိတော့တယ်တရားတွေကနီးလာပြီအဲ့ဒါပြေးနီးနေတာကိုဒါတွေတတိတွေမြည်တွေဟဲ့လားဒါတွေနဲ့ပြောတော့လားဒီလိုဒီနာတွေနဲ့ပြောတော့လားအမလေးကြည့်လို့အိတ်နေတာလေညိတ်နေတာပဲကြည့်လို့ကိုမဝသေးဘူးပေါ့နော်ပြောလို့ဒါလေးတွေကြည့်တယ်ဟုတ်လားအဲ့လိုလူဥနဲ့ပြောနေနေလည်းတခါတည်းခေါ်သားလိုက်အမလေးရင်ထိမနာနဲ့ငိုးလိုက်တခါခေါ်သားလိုက်ရင်ထိမနာနဲ့ငိုးလိုက်အဲ့ဒါနဲ့ပဲအချိန်ကုန်လာခဲ့တာဟာဘဝကြီးရည်တွက်လို့မရတော့ဘူးစိတ်လည်းဒီလိုပဲကုန်အောင်ပါပဲအကုန်မလားကုန်မလားနော်ကုန်ပါလေအမလေးကုန်ပါလေဒီပေါ့ဒါလားဟောလို့ကြားတယ်ကတော့ကုန်ပါပဲတဲ့သူတို့ပြောတယ်ဟမ်ကံလေးခန်းနေပါပြီအခုမိမိတို့ကလည်းသဘင်တွေကလည်းဖြူနေပြီသွားကလည်းပြိုးနေပြီခါကလည်းကိုင်းနေပြီနားကလည်းထိုက်နေပြီကံလေးမခန်းလက်ခန်းနေပြီလားခန်းနေတာပြောတယ်မပြောရတာလည်းတဲ့ထုတ်ကြောင်းလုပ်ပြီလားဒီကံနဲ့ကနေခုံပြီးရင်ရဲလို့ဒီသွားမယ်ဆိုမတော်ဘူးလားတော့ပါလားဒီကံနဲ့မှလည်းအသိခါတော့ပဲဒီကရင်ရတဲ့စီကိုချပေးခြင်းလို့ပြောနေတာဒီမှာကံခိုင်းခန်းတော်မယ်ဒီကံနဲ့မှမနေတော့ဟိုကံလေးကိုသွားဟမ်ဒီကံမှာဒီလိုကြီးရေကြတော့မှမခန်းတော့ဘူးမတရားတော့ဘူးဆိုတော့အဲ့ဒါပို့ပေးမယ်သွားမလားမသွားဘူးလားနေရာဟောင်းလို့ဆိုတော့မစွန့်ကောင်းဘူးစွန့်ကောင်းလားအဲ့ဒါဘိုးကြီးသားကြီးလေးကြီးဒါမိကြတွေကြောက်ကြတဲ့နေရာလေးဆိုတော့မရှိဘူးဖြစ်တာလားကိုနေရာပါပဲကိုနေတာဟုတ်တယ်လည်းမပြောင်းပါနဲ့နော်ဒီဘိုးကြီးသားကြီးလေးဆိုတော့မရှိမိကြတွေကြောက်ကြတဲ့နေရာအပုပ်ကတွေကြောက်ကြတဲ့နေရာလေးပြောင်းလို့ဖြစ်တာလားအဲ့ဒါဥရိကံကအကျဉ်းသားတဲ့ဒေရကံဝိအပုမျိုးကရေဒီခန်းကအောင်လို့သားရဲ့ကျေစားနေကြငါမေစားတို့ရေကလည်းနဲ့တိတ်ဆုံဝဲပြီးပြောရမြာရှာမြတ်တို့ဒီငါကသာရှိတဲ့ညလီဘုရားမလားအရှင်ဆက်လေဥပတိမပြတ်ဘူးအခုဒီရောငါပဲကြည့်လိုက်မယ်ဆိုလို့ရှိရင်မိမိတို့ဝိညာဉ်ခန္ဓာကြီးကဖြစ်တည်ပြည့်လို့အများအားဖြစ်ပြနေပြီလားရနိုင်ပြီလားဘယ်လိုနိုင်စကလေးလေးပြည့်နေဆိုတော့နိုင်လက်တန်လေးကတခါတည်းရှိတာတိုးတယ်နောက်ပြန်လေသေးလားနောက်ပြန်မလေဘယ်လိုလဲမိမိတို့ဝိညာဉ်ခန္ဓာတွေကြည့်လိုက်လို့ရှိရင်ရင်ထဲမှာဒိတ်ဒိတ်နဲ့တိုးနေတာရှိတယ်နှာခေါင်းမှာတိုးနေတာရှိတယ်လက်မှာကြည့်လိုက်လို့ရှိရင်ဒီခုံလုံးလေးတိုးနေတာလည်းမရှိဘူးလားအဲ့ဒါလေးတွေကနောက်ပြန်ပြီးတော့မြင်သိသေးလားတစ်ချက်တိုးရင်ဒီဘက်ကြီးတစ်ချက်ပြီးတစ်ချက်တိုးရင်ဒီဘက်ကြီးတစ်ချက်ပြီးဟမ်ဒီမှာကသာရှိတဲ့ညာလူဥပတိတွေမပြတ်ဘူးယောဂီတွေကမရှိတာလေသန္တာကြိုက်ခေယောဂဆိုရင်ဒီကနေ့စိတ်တွေဒီအားလျော်စွာမိမိတို့မှာဘာတွေဖြစ်လာလဲဆိုတော့ကြားတယ်နားတယ်စိတ်တွေခဲတယ်ဒီမလာဘူးလားအဲဒီငယ်ငယ်ရနဲ့အခုလည်းဘယ်လိုပြီးလဲယောဂတွေကိုမများလာဘူးလားယောဂတွေကိုဆိုတော့များလာတယ်အဲဒါယောဂတွေကိုများလာတော့တို့အခုလိုက်တော့ဒီလောက်ယောဂများလို့ရှိရင်သိသေးတယ်များတယ်ဆိုပြီးတော့တရားကိုကြိုးစားလို့လားတတိယတော့ဒီမကောင်းတဲ့တရားကိုသင်ယူပေးပါလားဟမ်ဒီမကောင်းလို့ဆိုတော့သင်ယူပေးမှာမဟုတ်ဘူးလားဒီကတရားအားမထုတ်တဲ့နေတဲ့ဒီမကောင်းတဲ့ယောဂကအလိုတပြောက်ပါမယ်တရားအားထုတ်လို့ဒီဘုန်းကြီးကြည့်ရတာကယောဂမပြောက်တယ်လို့ဆိုအငြင်းတိုင်းတော့ဖြစ်တယ်ဒါပေမဲ့တရားတော့သူမရတော့ဘူးလားရပါတယ်ဒီကတရားမထုတ်တဲ့မျိုးလို့ရှိလို့ရှိရင်ဒါအတန်းရရသေးတယ်အကျိုးနဲ့ဖြစ်နေနော်အမြတ်မရဘူးဒီလိုယောဂပြောက်သွားမယ်ဆိုလို့ရှိရင်အမြတ်မဖြစ်ဘူးလားဖြစ်လားအမြတ်ဖြစ်ပြီးကြောက်ကြတယ်လို့ဘုန်းကြီးတို့အများကြီးတွေ့ရဒါတော့ဒီမှာကလာရှိတဲ့ခါလေးဥပ္ပတိကိုမပြတ်ဘူးရောကျင်းနေတာမရှိပါဘူးအခုဒီလိုတဲ့ဒီမိမိတို့ပြန်ကြည့်လို့ရှိရင်ကျော်ရရှင်ရတွေကငငယ်တုန်းကလည်းရှိသေးလားအသက်ကြီးညင်းညင်းပြောတယ်ဒါမှလည်းဖြစ်ပါပဲသူကအသက်ကြီးဒါနဲ့ပြောတယ်ညင်းညင်းပြောတယ်တရားနဲ့မပြောဘူးတရားနဲ့မပြောနိုင်လို့ရှိရင်အဲ့ဒါညင်းနေတယ်ပြောတယ်
ဘယ်လိုစာမဆိုတာလဲဘယ်သူကိုချမြည်ကိုမမဆိုဘူးလားဒါမှပါလားအဲ့တော့ဘာလို့ဒီကနေကြလို့ရှိရင်ဒါမှမယ်ကွာမြည်ကိုမတယ်ဒါမှတော့မြည်ကိုမမှာပြီနော်အေးဒီမှာကတော့ဒီမှာကရှိနေကြလို့ပြောချင်းဒီဟာမရှိတာပဲသာနာကြိုက်ခေယောဂဆိုရင်ယောဂကတစ်ခုတစ်ခုဆွဲလာတော့ဩတို့မှာယောဂတကယ်ကြီးများလာတော့ဒီလိုဒီယောဂများလာလို့ဒီတရားတွေအားထုတ်ဖို့ဆိုတာအသာထားနာကြဖို့တောင်မှမလိုဘူးပြောပါဦးမလားမလိုဘူးခုဘယ်လိုဆိုကြံတရားကိုကြားတော့မှအဲ့ဒါဒီအများကြီးတွေ့ရတယ်အခုတရားဓမ္မအားထုတ်ခြင်းနဲ့အားထုတ်ကနေဆွဲလေးကစားလို့အမထုတ်ရဘူးတကယ်လည်းအားထုတ်နေတယ်လို့ယောဂတရားတွေဖြစ်လို့အမထုတ်နိုင်တယ်ပြန်သွားရတယ်နောက်ဆုံးဆွဲကလေးတောင်ပြအောင်မထုတ်နိုင်ဘူးတကယ်လည်းအားထုတ်ဖို့ရဖို့ဘယ်လိုနည်းနဲ့မှကြမ်းမာရေးမရဘူးကိုအောင်းတဲ့နေတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိအဲ့ဒါတွေကိုမိမိတို့ကတောင်းရယူပြီးတော့တို့မှာအမှန်တန်ကံကောင်းလို့အခွင့်တာလို့ခုကျမ်းမှာဆန်းတာကိုရှိနေလို့ရှိရင်အားထုတ်ဖို့ပဲရှိတဲ့ခါပဲဆိုအခွင့်အရေးလေးယူမကောင်းလားကောင်းတာကောင်းတယ်မယူနဲ့နော်ဟုတ်ပြီလားအခွင့်ကောင်းကိုလက်ပြစ်လိုက်လို့ရှိရင်သိလားကြည့်နော်ဒီလိုခွင့်ပြုနာခါပြန်ကြုံလို့လေပါမလို့ဘူးဒါကြောင့်ဒီနာလာရှိပညာလေးမင်းရမလားအစဉ်ဆက်လျက်ဥပ္ပတိရင်မပြတ်ဘူးလို့ဒီလိုကိုကြည့်လိုက်မှဆိုလို့ချင်းအဲ့ဒါမှဖြစ်ပြီးပြနေဆိုပြီးတော့မင်းရမလားအစဉ်ဆက်လျက်ဆိုတော့ဒါတော့မှအလတ်အပြတ်မရှိသေးလားအဲ့ဒီဖြစ်ပြီးပြသဘောလေးဒီညရောညရောနည်းနည်းလေးမှမိမိစက်ကမထားဘူးအာနာကိုတန်ကြည့်လို့ဒိဋ္ဌိတွေတိုးနေတာအခုဒိဋ္ဌိခုံနေတာတုံနေတာဆိုတော့အဲ့ဒါဖြစ်ပြီးဖြစ်နေတာပဲဒါလို့အခုတရားအထုတ်တယ်ဆိုတာဘာလို့တာလဲဆိုတော့ကိုယ့်အသေးကိုကိုကြည့်တာပဲအဲ့ကိုယ့်အသေးကိုကိုကြည့်နေပြီဆိုလို့ဒီဒါခဏသေးတယ်ခဏသေးရင်ညာပြီးနေတော့တကယ်ကြည့်ရတာဆိုတော့ကြောက်သေးတာဆိုတော့မကြောက်တော့ဘူးအဲ့လိုမကြောက်ဘဲနဲ့ကြည့်ရလို့ရှိရင်လည်းဒီပုဂ္ဂိုလ်အတွက်ကကောင်းတာပုဂ္ဂိုလ်ကြီးသိကြတယ်သာသိနာမတော့တရားတဲ့ပုဂ္ဂိုလ်ကလေးကြီးဘယ်လိုနည်းနဲ့မှကောင်းရပုဂ္ဂိုလ်ကြီးမသိကြဘူးဟောအဲ့တော့တရားကလည်းဖြစ်နေတော့မကြောက်ဘဲနဲ့သိခြင်းလားကြောက်ကြတော့သိခြင်းလားမကြောက်ဘဲနဲ့တရားကအလိုလိုမရဘူးလုပ်ယူမှရတယ်ကြောက်ကြတာကတော့ဘာမှမလုပ်ဘဲနဲ့ရတယ်ဟောဒါကမကြောက်တရားလုပ်နေလားကြောက်တရားမျိုးတွေကနေနေသလားမကြောက်တရားလုပ်တယ်အဲ့တော့ဒီမှာကသာရှိနေကြသည်မင်းရမလားအစဉ်ကလေးဥပ္ပတိရင်မပြတ်နေပြောခြင်းရမရှိပါဘူးသာနာကြိုက်ခေယောဂဆွေး၍ဒီရောဒီရန်ဒီစခန်းနဲ့ဒီလန်းတို့တာမိကြလာ၏ဒီလိုပြုပြုနဲ့ဘယ်မိလာဒီလိုမိလာတဲ့ပုဂ္ဂိုလ်နဲ့ဒီလိုရေးတဲ့ပုဂ္ဂိုလ်ဘယ်သူကပြောရပါလဲဒီလိုမျိုးတွေကပြောရတယ်ဒီဘောဒီလာဒီစကားနဲ့ဒီလန်းတို့တာမိကလာဤအခုမိလာတာကဒီလန်းမိရလားမဒီလန်းမိရလားဒီလန်းမိတာအဲ့ဒီဒီလန်းကတော့ဘာမှမလုပ်ခွင့်နဲ့မိတယ်နော်ဆိုကြည့်ဒါလည်းမမီခရီးနေတာမသွားကိုမီခရီးပိတ်တာဘယ်လားကမီးလဲအခုမီးကိုဘယ်သွားနေတာလဲဘယ်လိုပြောမလဲဘယ်သွားနေတာလဲကိုဘယ်မှာသွားတာမဟုတ်ဘူးလားဘာမှမလုပ်ဘဲနေတုတ်တန်သွားနေတာပဲအခုတရားဓမ္မကြီးနာကြမှသာအထုပ်လို့ပြင်ပြသွားတာလေအောင်ဝင်တုတ်တန်သွားတာလေသူဟုတ်အဲ့ဒါမတော်ဘဲနဲ့အလိုလိုထိုင်နေလို့ပြေးနေလို့နော်မတော်ဘဲနဲ့ထိုင်နေလို့ပြေးနေလို့အဲဒီတရားဓမ္မပြညာကျိုးကိုအားထုတ်နေတဲ့ပုဂ္ဂိုလ်ကတော့ဒီကိုဝေးတယ်နော်အဲ့တော့ကိုယ်ကိုဖြစ်တယ်ဆိုလို့ရှိရင်ဒီကိုဝေးအောင်သို့မဟုတ်လုံးဝမဝေးအောင်လုပ်ရအောင်မဖြစ်ဘူးဆိုလို့ရှိရင်အဲ့ဒါဒီကိုပြီးအောင်အတေးအခါကဒီအောင်လုပ်ရမလို့ဖြစ်နေလားသဘောကတော့အဲ့ဒီတောင်ဖြစ်နေတယ်
Where are you? Avamaro, Amadabara, the Mara, Mizinogara, Avamaro. Yena Damagari, a chicken nibuma, Mamili and Maboma, Suzanne, Mizindi, Amadabara, Maduana, Dili, and the Yaki, a job. Amaro, Yena Damagari, a chicken nibuma, Mamili, a Bogara, Mizindi. Listen, I didn't have a jump to do the Kuni, a junior Bama do unloading the land, maybe unloading the last thing. They are under the big at the new deal. Tell it you. I did the big sorry, I did the big story now. Could you be a little big a Jimmy? Huh? Anda bala guna tahu kora. Anda bala guna sama guna de maile maile tanu kani de. Amali maile ni jadi kani de juga. Oh? Ini yang ayu juga mana makan lain. Tu nak sulai dah. Jangan itu makan lain macam kita sekarang lain malam. Amali jaga dah sekarang jeng ni amali. Menahu. Oh? Dan naga makan lah. Amali era jara dakara bibi jaga ko pingi le ko khan duwa ne nga ba ma le ko solusi no le amani nga ba ma le da da ni dei sin do la le ga jara duwa pingi khan era pingi khan le sin du de ya la ya la da jara pingi khan ma huwa jara pingi khan ne ha da ko ko ne ji ga da da wa de ko dakare Yo ang to the ma. And that Bala to Hara. And that's what I got standing. Bala to Raga, my gun, Pudu Zine. Kilidari with Naga City, Pudu is a Hakora, Kilidari, Naga City, the better of Pudu in the Kora. You know, my land of the Ganagan, Kilidari, Naga City, the Taka. Ha do na say like that. You got two on long with them. The big one look around there. You on long look at the specially chicken thing. I don't do come for that. Dinala, Zidinali, Nilana, as in Sally, Uzatin, the Granny. Yazin the Amaziva, Sana, Kaiko, Yoga, be red, be run, be the gun, be landed, and Mila. Mila, Nana, Doga, Mama, Lava Brother Asaka, Zuma, Zala, Adama, Wiga, Malakin, Kwa. Hurima, Nahu, Behavior, Mama Nabila, Kimala, Kumla. Every Magoni to the Erin Nana Dogani, Mama Nabila, Minidu, and he did a little study to Mabila Bufala. If you can let you see man, Nana Doja, Mobila, Tigana, Pinana, Nana Doja, Yari Tigana, Yarina, and Nana Doja. Jesi ingari kaya lada piano lego jesi ingari kaya nanga doja omi. Aye jiga na aye mane nanga doja omi. Ha? Jama piano le jama le mane nanga doja omi. Elo nanga le doja ni le jesi eri nanga doja le mane ni le doja male jesi ado lego lego yawi. Hina ni emna jangya kaungi. Aye eri mane lego ni le khan bi le tinga jado. Good evening, Matilda, Erisman, huh? I will not let you. You are not let you, you see my lady, Yarina let you. Janari, Araja, Mandiraleti. Najamani, I don't think you are after the Chidago to it all. I don't know Chidaga get amateur. Ellery, I Jamani, the baby up, blaming the Majama City, the Jordan, and Davi, with the Adogan Yada Visual. I mean, a facility. Really don't come about these things with the jungle of Bugulina. The Lena Damia, Majula Killa. Did it? Era two Messine. You are moving to the Chidan of Hugo Grenella. Hugo Gala, Dibugu, Madonna, Dibugu Gala, Hugo Grenella. Era Gala, you live at Bugu, Hala. Goma, Sonia, Little Dabra, Goma, Taya, Dia, Adaya. Lulu Pauno, Wallo, Sadi, Abu Navarro, Gavara, Nealo, Hibra, Baby, huh? Why do I? How do you make you run it? Good in the Chimney. I am Nana, Dogana, Leva, Dona, Asaka, Yoma, Yala, Adamaru,
ဝေဒမလားကင်းရှင်းกว่าအောင်ဒီတရားကိုစိတ်နာတို့မလားကိုမလားအောင်နော်အဝိဇ္ဇကနေပြီးတော့ပြင်းသွားအောင်ကိုအထုတ်ရပါအဲ့ဒီမလားအောင်လုပ်နေကြလားလာအောင်လုပ်နေကြလားဆိုတော့ဘယ်လိုပြောမလဲတရားအမတုပဲနေလို့ဒါပေမဲ့ဟိုနည်းလို့တော့ဘယ်လိုမိုးကြကြတော့ဖားတွေကအုံနဲ့မအော်ဘူးလားဒါလို့ကြတယ်တမရမ်းခေါ်ရဗျအုံကိုအရာကဟိုမှာမိုးကိုလာပါစားပါငါဓမ္မရှိတယ်လာပါစားပါတောက်ပါလို့ခေါ်ရမရဘူးတော့ရောက်တယ်ဒီလိုဘုန်းကြီးတွေကဘာလို့ပြောနေမှာလာပါတတ်ပါငယ်ငယ်လေးတတ်နိုင်ပါတယ်ကြားမှလည်းတတ်နိုင်ပါတယ်မကြားမှလည်းတတ်နိုင်ပါတယ်အချိန်ကြီးတတ်ပါဆိုတော့အခုတတ်ခိုင်းနေလားဟုတ်တေးတတ်ပြီးတော့မှလည်းတတ်ခိုင်းနေတယ်အဲ့ဒါကြည့်တော့တာမန်လို့မပြေးလိုက်နဲ့ဒီသင်္ကလားလို့မိုးလို့ပြီးတော့ဘယ်လိုပြောမလဲမပြေးဘူးလို့သာရင်းလို့ဆိုအခုအသက်ခိုင်းနေတယ်ဆိုတော့ပြေးသင်္ကလားမပြေးဘူးလားပြေးခြင်းတယ်ပြေးတယ်လို့ရှိနေကြဒါဘူးမာနတုကြမာနနဲ့လောဘဒေါသအစစနာယုံမာဇာလအတ္တမကိုဝေဒမလားကင်းရှင်းกว่าအောင်ခါကမပွားအပြင်းများမှုလေးကတရားနှိအိမ်နာဟုစိတ်နာစေတတတိချက်လောဒီမာနတုကြနေကလောဘဒေါသအစရှိတဲ့မာမနတရားဒီကိုကုသနာမမလာအောင်ကုသနာနဲ့ကျင့်တော့အောင်ပြတ်တော့အောင်အပြင်းကြီးအခါကမပွားများဘူးအမထုတ်ဘူးဆိုရင်တဲ့အတုကလည်းသိတယ်အထုရမှာလားဘယ်လိုလဲကအကျဉ်းကြီးအခါကအဒုဆိုတရားကတည်ဝင်ပြီးဆိုပြောပြီလားဘယ်တော့ညာမှာလဲနောက်တစ်ခုဆိုအကျဉ်းကြီးဝင်ရမှာဟောအကျဉ်းကြီးဝင်လို့ကတော့အကျဉ်းကြီးဝင်ပြီးဆိုတော့မှအကျဉ်းကြီးနဲ့မသိရသေးဘူးကိုယ်အိမ်မှာတခါတော့နေစဉ်လို့ဆိုတဲ့သဘောမျိုးနဲ့လည်းပွားရအောင်ပါဘာဝလို့ဒီဟောကဘာဘသမင်ရမတိမနောမနောဘုရားရှင်တော်ရဲ့စိတ်ဒီဘာဘသမင်မကောင်းမှုအကုသိုလ်နဲ့ရမတိမြစ်လျော်ဤအလွတ်နေဘာနဲ့ပြောလဲအကုသိုလ်နဲ့ပြောတယ်ကုသိုလ်နဲ့မပြောဘူးအခုကုသိုလ်နဲ့ဝိမသိတာတွေလာရတော့ကိုယ်ကတရားအထုတ်တော့တရားကြည့်ရတဲ့လားဘယ်လိုဖြစ်မပြောဘူးဒီလာကြည့်တာဖားလို့ချင်းနော်မဖြစ်ဘူးလားဖြစ်လာကြည့်တာဖားလို့ချင်းတရားတွေကိုဟုတ်လားဒုက္ခကိုရောက်လို့ဒါဆိုတော့အိမ်ပြန်ရောက်ကိုရောက်ဒီရောက်တော့ရဆောက်ရဒီတရားနဲ့မပြောဘူးဖြစ်အဲဒီတရားလေးကိုပြောလို့ပါလို့တော့ပြေသွားပါဘုရားကဆက်ထားတာကဒီကဘုရားပြီးလို့ရှိရင်ဂျာမီကလေးရှိရင်ပြောတဲ့ပုဂ္ဂိုလ်ကြီးပြောတာဆိုတော့ဆက်ပြောနိုင်အောင်ဆိုပြီးတော့ဆက်လာတာဆက်တာတော့တပည့်တော်တွေကဗျာသိတဲ့စီမှာမနေချင်ဘူးနေကြလားမနေချင်ဘူးလားကမနေအောင်ဒီကမှတော့ကြားတယ်ကြားနဲ့ဟိုးလို့ပြောတာမတနတ်နဲ့တည်းချောင်းတော့မနေနဲ့လို့ပြောတယ်ရမှာဗျာဒီကတာကြည့်တယ်ဒီကပုဂ္ဂိုလ်တွေလည်းတကားတော့ဟိုမှာလိုက်ပြီးတော့အထုတ်နိုင်အောင်တရားကောင်းတဲ့ပုဂ္ဂိုလ်တွေလားဘယ်နဲ့ကောင်းတဲ့ရှိတွေဖက်ရမယ်ဆိုလို့ဒီလိုတော့မသက်ချင်ဘူးပြောတဲ့ပုဂ္ဂိုလ်တွေကခေါ်လို့ဒီလိုတော့ဘယ်လိုမှတတိယကမသက်ချင်ဘူးလို့မပြောဘူး။ရနေတယ်လို့မပြောဘူး။အဲဒီလိုကမှစေစကားတစ်ခုရှိတယ်လိုက်ရမှာဆိုတာဟုတ်။ခါတိုင်းကတော့ပြောတယ်ရှင်ဖျားတဲ့ပြောပြီးတော့မဲလာတော့ဖျားတဲ့သံဃာကလုပ်ကိုကောင်းနေဖျားတဲ့ဒီကတော့အရင်ကလုပ်ကိုကောင်းနေဖျားတဲ့အခုတော့ဘယ်လိုအောင်ပြောတော့အဲ့ဒါဘာဖြစ်လို့လဲဆိုတော့သိရမှာမနေချင်ဘူးနေကြလားမလို့ပြီးထိုးတော့ကိုယ်ကဘယ်မှာပြောလဲမလို့ပြီးတော့ပြောရင်အခုဘယ်လိုလုပ်တာပါထိုးတော့ကိုယ်လဲတောင်းနော်ဟာလာတုကြမာနာနုလောဘဒေါသအစကြလာယုံမာကြလာအတ္တမကိုဝိဒမနာသိသိကအောင်ခါခါမပွားအပြင်းများမှုလေးပါးတရားနိအိနာဟုဒီတရားတွေကိုမပွားတဲ့နဲ့တကားတော့တားခင်တမိခင်အိုးခင်အိမ်ခင်မြည်ခင်ဟလားဒီလိုဒီမတွေခင်စသည်ခင်အဲ့လိုချင်းရင်ပြီးတော့
ဒီတရားတွေကိုမပွားမများတဲ့နေတဲ့ပုဂ္ဂိုလ်ရဲ့အိမ်ဒီအတော်လေးကိုဆိုလို့နဲ့အခုဘယ်လိုတွေကလူကြီးသာလာလိုက်တာလဲပြောဘယ်လိုပြောမလဲအိမ်နေလာတာအိမ်နေလာတာဟမ်အိမ်နေလာတဲ့လူကြီးသာလာဒီလောကအိမ်နေလာတဲ့ဒီအိမ်လေးကပြောပြမကောင်းလားမကောင်းတော့ပြောပြမှာလဲသိရင်ပြောပြမှာပေါ့ဟုတ်ဘူးလားဒီကကျင်းပြကြီးကိုကောင်းမှမကောင်းဘူးဒါကိုယ်နဲ့တမကိုအိမ်ပြောတယ်ကိုယ်ကိုပြောတယ်အဲဒီကိုဒီဘုရားခန္ဓာကြီးမှာမပြောဘူးပေါ့ဟမ်မပြောတော့ဘယ်မှာပြောမလဲကိုယ်ကိုပြန်လေဘာမသက်တာမလဲကိုယ်ကိုပြန်ပါပေါ့မင်းလည်းမပြန်ဘူးအခုမနေ့ကဘယ်လိုပြန်မလားလိုက်မလားဘယ်နဲ့စိန်ခေါ်နေတာတဲ့တိုက်ကြည့်လို့ဒီမမြတ်တာအမလေးဒီလောက်ညာတခါတည်းဒီလိုတော့ကောင်းလိုက်တော့နော်မကောင်းတာကောင်းလားမကောင်းတဲ့ပုဂ္ဂိုလ်ဒီအပေလေးကုန်ဆိုတာမေးတဲ့ပုဂ္ဂိုလ်ရဲ့အိမ်တဲ့မေးတယ်ဆိုတာကပုံမိကြတာမျိုးမေးနေတာကိုခေါ်တာမဟုတ်ဘူးတာယုတမီကြီးပါးရည်နဲ့အချင်းချင်းနေတဲ့ပုဂ္ဂိုလ်တွေကိုအဲ့ဒါမေးတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဒီလိုအလုပ်တွေကျေးဇူးမလုပ်ဘူးလားလုပ်လားအာပြေဟာလောဟာနဲ့တခါတည်းနေနေမချောင်းမိုးရမချောင်းအားဘူးအခုလိုကြတဲ့ချိန်မှာကျတော့အလိုက်နိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကမေးတဲ့ပုဂ္ဂိုလ်လို့ခေါ်တယ်အဲဒီမေးတဲ့ပုဂ္ဂိုလ်ရဲ့အိမ်ဒီအပေလေးကိုဒါနဲ့အချင်းချင်းလို့ဒီအိမ်မပြန်ရဘူးလားပြန်ရမလားပြန်ရတော့မေးဒါပေမဲ့ကိုယ်တွေကလည်းအိမ်ကောင်းလေးလားအော်မအိမ်ကောင်းလေးတော့စိုက်ရလားစိုက်ရလားစီးပြီးဒေဦးလားပြောတတ်မှာကိုအိမ်ကောင်းလေးတော့အမှန်တဟုတ်တယ်ကွာကောင်းတယ်အိမ်ကောင်းလေးအဲ့ဒါသမတ္တကသတ္တရောအတ္တရာပကဝေယသတိတာတဲ့ဘယ်လိုတဲ့ပုဂ္ဂိုလ်အိမ်ကြီးဟာဒီအပေလေးကိုလို့ခေါ်တယ်ကြမလို့ဟုတ်လားကိုယ်အိမ်တွေကိုကိုပြန်ရမယ်ဆိုထားတာလူရဘုရားမြင့်အိမ်တော်စိတ်မှာစိတ်ကတတိချက်လို့လူရနာရဖြစ်ပြမမင်းမဟာတုကနိဗ္ဗာန်ကိုရှိရမယ်ခြင်းသင်္ဘောရင်ဖြင့်တော်လင်ကြခုရရလုံးကိုထိုတဲ့တိညာကုသလကိုနိညာ20လုံးလာပြေလို့ဘယ်လိုမျိုးလဲဒီအခုဒီလူဘုံကနေလို့ကောင်းတယ်ဆိုပြီးတော့လူဘုံဆိုတာဘဝပရိဒါကိုကြီးလူဘုံကနေပြီးတော့နတ်ပြည်လည်းသွားနိုင်တယ်ယမပြည်လည်းသွားနိုင်တယ်နိဗ္ဗာန်လည်းသွားနိုင်တယ်လူဘုံကနေပြီးတော့ပိဋကဗုဒ္ဓပြည့်အောင်လုပ်နိုင်တယ်ယဟနာပြည့်အောင်လုပ်နိုင်တယ်ဧကတော်ကမဟာတော်ကပြည့်အောင်လုပ်နိုင်တယ်ဘုရားပြည့်အောင်မလုပ်နိုင်ဘူးလားဘဝပရိဒါကိုကြီးဒီကနေပြီးတော့လမ်းကျိုးတွေအများကြီးပဲသွားရတယ်အဲဒီဘုရားတွေပိဋကဗုဒ္ဓတွေလူပြည်တော်နဲ့ဒီလောကမှာတော့ပြည့်တာဟောနတ်ပြည်မှာဘုရားပြည့်လားမပြည့်ဘူးအကောင်းဆုံးတော့ဘုရားကပရိဒါကိုကြီးမိမိတွေရတော့ဒီမှာကုသိုလ်ပရိဒါကိုကြီးမိမိတွေမှာဖြစ်နေတာအဲဒီဘုရားဓမ္မဆရာစကားတရားပေါ်ကြီးကျင့်တာတယ်ဆိုတာကုသိုလ်ယူတတ်တဲ့ပုဂ္ဂိုလ်တွေအတွက်ဆိုလို့ရှိရင်ကုသိုလ်ပရိဒါကိုကြီးမရှိဘူးလားဒီပရိဒါကိုကြီးကြည့်တယ်မယူတတ်တဲ့ပုဂ္ဂိုလ်တွေအတွက်ဆိုလို့ရှိရင်ဆင်းရဲကိုလို့ပြီးပြီးတော့အကုသိုလ်တွေအများကြီးတွားမတည်ဘူးတော့လားဘုရားပရိဒါကိုကြည့်ပြီးတော့ဒီမှာဒါနပြုနိုင်တဲ့ပုဂ္ဂိုလ်တွေကဝင်တဲ့ဒါနပြုကြဒီလားဆောက်ပြုနိုင်တဲ့ပုဂ္ဂိုလ်တွေကဝင်တဲ့ဒီလားဆောက်ပြုကြတရားနာနိုင်တဲ့ပုဂ္ဂိုလ်တွေကဝင်တဲ့တရားနာကြတရားအားထုတ်နေတဲ့ပုဂ္ဂိုလ်တွေဝင်တဲ့တရားအားထုတ်ကြဝေယဝိဇ္ဇလုံနိုင်တဲ့ပုဂ္ဂိုလ်တွေကဝင်တဲ့ဝေယဝိဇ္ဇလုံဆိုတိုက်နဲ့ဖြစ်နေတော့ပြောလို့အဲ့ဒါအာဟုတုတရားများကြတဲ့ပုဂ္ဂိုလ်တွေကဒီကတိုက်ဖြစ်ပြီးစိတ်နှလုံးမချမ်းသာဖြစ်ပြီးအာဟုတုတရားတွေပွားလို့နေရပြီးလေမနာလိုဟိုတွေဖြစ်ပြီးဒီကဒီမှမတူဘဲနဲ့ကုသိုလ်ကောင်းမှုကိုနှလုံးကြည့်ပြီးရှိတဲ့ပုဂ္ဂိုလ်ဆိုတာကုသိုလ်လို့ကသူ့ဝမ်းသာတယ်ကွာသေစားတယ်သူတို့ငယ်ငယ်လေးနဲ့လုံနိုင်တယ်အခုသူတို့ဒုလာတာကြည့်ကြည့်တာမဟုတ်ဘူးသူတို့တရားအထုတ်နိုင်တယ်ကျေပြီးနားပြီးတော့ထုတ်နိုင်တယ်တို့ကသူတို့တွေကြည့်ကြည့်နေတယ်မထုတ်နိုင်ဘူးဒီလာတာမဆောက်နိုင်ဘူးစသဖြင့်လုံနိုင်တော့လည်းလုံနိုင်တဲ့ပုဂ္ဂိုလ်တွေကိုဒီတော်မှစိတ်သက်ရှိတဲ့ပုဂ္ဂိုလ်တွေကဝမ်းမြောက်ဝမ်းသာဖြစ်တယ်ဒါတို့အမှုမောရတာခေါ်တယ်ဒီတော်မှစိတ်သက်မရှိတဲ့ပုဂ္ဂိုလ်ဒီမှာတွေကြတော့အဲ့ဒါကိုပဲကြည့်ပြီးတော့တခါတည်းစိတ်မချမ်းသာဖြစ်နှလုံးမသားမရဖြစ်အပြည့်ပြည့်ပြည့်ရဆိုတာမရှိဘူးလားရှိတယ်ဟောဘယ်လိုလဲကအပြည့်ပြည့်မပြည့်ရသေးဖြင့်ဒီတော့မကြပါဘူးသူတို့ကြရလားမကြပါဘူးဩသူတို့အထုတ်နေတာပဲ
သူအထုချင်လိုက်တာဒီလေးကလည်းကြားမကြားပါဘူးနော်အခုဒီတရားတွေတို့ဝေယဝိဇ္ဇတွေလုပ်လို့တို့ဝေယဝိဇ္ဇလည်းမလုပ်ရပါလားဆိုတော့ဒီမကြောက်အခုဒီတရားတွေတရားအထုကိုတရားတွေတရားနာလို့တို့လည်းငါကြလိုက်တာအထုချင်တာဆိုလည်းဒီမကြောက်ဒီလိုပဲသူတို့နေတာလေအဲ့ဒါယောဂပြောပြီလို့ဘာဖြစ်လို့လဲဆိုတသိန်းကြည့်လို့လူမတရားကိုတောက်ပြီးတော့အစာတွေပြေးတာကကောင်းကောင်းမွန်နေချက်ပြေးတာမစားခြင်းဘူးမစားခြင်းဘူးမစားခြင်းဘူးဆိုတော့ကဲဒါလို့လည်းဆိုစားခြင်းကိုမရှိဘူးဆိုတေလေးတော့ကြာဘာလို့တေမကြလူမဖြစ်နေလို့အခုတော့ဘုန်းကြီးတို့တဲ့ကကုသိုလ်တို့ကအမြဲတမ်းပြောကြတယ်ကြီးမချင်းလက်ချင်းလားဒါအမြဲတမ်းပြောပြီးပြေးနေတာပြေးနေတာဘုန်းကြီးတို့ကလူမဖြစ်နေတော့စားခြင်းလားမစားခြင်းလားလူမဖြစ်လို့စားခြင်းလားမစားဘူးဒါကြီးလာကြည့်ရလားကြည့်လိုက်တာနားလိုက်တာဆိုတော့ဟိုကတော့မွေးလေးတွေဖြစ်ပြီးလည်းဖြစ်ပြီလားဆက်ပြီးရင်လည်းသူကလူမမာကတော့ဘယ်လိုဖြစ်လဲဆိုတော့နန်လို့ညီလို့ကမစားကြည့်လို့ဒါကြီးကြည့်ရလားဒါကလည်းတစ်စိတ်စိတ်နဲ့ကပြည့်တယ်မကောင်းလားကဒီလည်းအမြဲတမ်းပွဲကြီးကျင်းပပြီးတော့ကျင်းအမြဲတမ်းပွဲကြီးကျင်းနေတဲ့ဥစ္စာကိုမစားကြည့်ဘူးမတောက်ချင်ဘူးဆိုရတာပါဟလားဒီတိုင်းနဲ့ကံပြည့်ပြီအဲဒီဘုန်းကြီးတွေကဒီလေးကလည်းကြားလာဒါဆိုလိုက်ရတဲ့ပုဂ္ဂိုလ်အနေနဲ့လည်းကျေးဇူးအမှန်တန်ကြီးဘုန်းကြီးကျေးဇူးကြီးတာတွေပြောပြီးဘာမှမိမိတို့မလူမတန်းပြီနဲ့လေဝေယဝိဇ္ဇလုပ်တယ်ဆိုတာဝေယဝိဇ္ဇကုသိုလ်ဆိုတာအမှန်တန်ကြီးတဲ့ကုသိုလ်ဘုန်းကြီးကာရဏရှိဝေယဝိဇ္ဇကရမထေဆိုတာမထေရှိဝေယဝိဇ္ဇကရဆိုတာကဝေယဝိဇ္ဇလုပ်တဲ့ယဟန္တာပုဂ္ဂိုလ်အထိတွေကဘုံအတေကြီးကဘာသာပါတော့ကသူ့မှာဒါနတိလဘာဝနာကုသိုလ်မှုတွေအရင်စောက်ကြတော့သူမလုပ်နိုင်တဲ့အတွေ့ဒါလေးပဲသူလုပ်ပြရတယ်ဆိုတော့ဝေယဝိဇ္ဇတွေလုပ်ပြရတယ်ဝေယဝိဇ္ဇဆိုတာလည်းဉာဏ်ဉာဏ်သောတာပုဂ္ဂိုလ်တစ်ချိန်လုပ်ပြရတယ်အခုဘုန်းကြီးတို့တွေဆိုရင်ကမှဝေယဝိဇ္ဇလုပ်ရတယ်ဆိုတာဆယ်ကြည့်နော်တကယ်တကယ်တည်းအဖက်အနေနဲ့လုပ်တဲ့ပုဂ္ဂိုလ်တွေကလေးကြီး2ရက်ဒီမှာအမြဲတမ်းအာမဂန္လာအမဂအနေနဲ့လုပ်တဲ့ပုဂ္ဂိုလ်တွေကလေးကြီး10ရက်ဒါ10ရက်ဆိုတာဒီရက်အတွင်းမှာကပြောတာဒီရက်မတိုင်ခင်ကလည်းတေပိုးပြီးတော့ဒီပေါ်တင်ရတဲ့ဒီကပြီးလို့ချင်းတေပိုးတခါဆက်အောင်ဘူးဆိုတော့10ရက်ကလာအဲဒီဝေယဝိဇ္ဇလုပ်ပြီးသားကအိမ်မှာမိဘတွေဝေယဝိဇ္ဇလုပ်ပြရတာဒါသမီးတွေဝေယဝိဇ္ဇလုပ်ပြရတာဒီလိုဒီမှတော့မိတွေဝေယဝိဇ္ဇလုပ်ပြရတာနဲ့တူလားကိုကလုပ်ပြရတာကတဏှာဒိဋ္ဌိနဲ့လုပ်ရတာဒါငါသားငါသမီးငါညီငါမြင်ငါတူဆိုပြီးတော့လုပ်ပြရတာငါအမျိုးငါအတူဆိုတော့လုပ်ပြရတယ်တဏှာဒိဋ္ဌိပါအဲဒီကလည်းဒီလိုဒီလိုလုပ်ပြရတဲ့နေမှာငါလားငါသားငါသမီးငါညီငါလို့ဆိုတော့တဏှာဒိဋ္ဌိပါလားမပါဘူးတဲ့တကယ်ကိုဖြည့်စင်းနေတယ်ဒါကြောင့်ဒီလိုဒီလိုငါတို့လုပ်ပြီးတော့ဝေယဝိဇ္ဇတွေကုသိုလ်တွေခံယူပြီးတော့တရားဓမ္မတွေကိုကျမ်းစာမှာဆန်းဆန်းတာတာနဲ့အားထုတ်ပြီးယောဂီတို့တွေလေးသိတဲ့အရတ္တနဲ့အရတ္တကိုနှိမ့်ဆောင်လို့ရောက်ကြပါစေဆိုဒီရနာနဲ့အပြည့်လုပ်ပြီးတာဒိဋ္ဌိချင်းနဲ့ဝေယဝိဇ္ဇအိမ်မှာလုပ်ရတဲ့ဝေယဝိဇ္ဇကတဏှာဒိဋ္ဌိနဲ့လုပ်ရတာနော်ကိလေသာတွေမရောလားရောတယ်အဲဒီမှာကကိလေသာတွေဖြည့်စင်အေးညာပြီးတော့မှလုပ်ရတဲ့ကုသိုလ်ဒီလိုခန္ဓာကိုယ်ကိုအနန္တရိကသံဃာဘဝများစွာတားကြုံသမီးကြုံမြည်ကြုံလင်းကျင်တားကြုံခံပြီးတော့လှုပ်လာပြရတာအဲဒီမိမိတို့ဒီအဲဒီတဏှာကြောင့်အဘဝကနေပြီးတော့ခန္ဓာကိုယ်ကြီးကိုဝေယဝိဇ္ဇဖြင့်ဆေးပြလိုက်တာပဲဆေးပြလိုက်တာပဲအဲဒီလိုဆေးပြလိုက်တဲ့အတွက်မိမိတို့ဒီဝေယဝိဇ္ဇကြီးကိုကောက်မှုကံကြီးကဒီဘဝကနေပြီးတော့နတ်ပြည်ဌာနနတ်လောကပြေးကြတော့ပဲသူကနတ်ပြည်တွေကနေနတ်ပြည်တွေနတ်ပြည်ကနေလူပြည်ကနေနတ်ပြည်လူပြည်နတ်ပြည်တိုင်းတိုင်းနဲ့နေအတော်တို့မကြဘဲနဲ့ဘုရားရှင်ကိုယ်တော်မြတ်တွေနဲ့တွေ့ဘုရားနာရတာနဲ့တကယ်ကိုတွေ့ဟလားစိတ်သားဝင်တဲ့ရဟန္တာပုဂ္ဂိုလ်ဖြစ်နိုင်တယ်တဲ့အခုကြည့်တာကဘုန်းကြီးတို့ကဝေယဝိဇ္ဇလုပ်တဲ့ပုဂ္ဂိုလ်တွေကတရားတော်ဝင်ပြီးတော့တရားနာလိုက်ဟလားအချိန်ကြီးကဝင်ပြီးတော့တရားအထုတ်လိုက်အချိန်ကြီးရဲ့ပုဂ္ဂိုလ်တွေသံဃာကြီးအတွက်ဆိုပြီးတော့မှသွားပြီးတော့ဝေယဝိဇ္ဇလုပ်လိုက်ဆိုတော့ကိလေသာဝင်ကြီးကြီးသေးလားယောဂီပုဂ္ဂိုလ်တွေကတော့ဘယ်လိုဖြစ်လဲဆိုတော့ထိုင်နေပြီးတော့ထိုင်ပြီးစကားပြောလိုက်မဝင်ဘူးလားရက်ထိုင်ပြီးတော့ဟိုပြောသွားတယ်ကွာမင်းကဂိမ်းကြီးဆိုတော့အဲ့ဒါတို့စကားပြောပြီးတွေ့တယ်လားမသိဘူးစိတ်လေးတောက်ချိန်လေးစကားပြောနေကြည့်ရင်လားမသိဘူးအဲ့ဒါကိလေသာဝင်လားဝင်လား
ရားဝိဇ္ဇာလို့တဲ့ပုဂ္ဂိုလ်ကကိလေသာဝင်ခြင်းကိုမရှိဘူးမနဲ့ဆိုလို့ရှိရင်ဒီယောဂီတွေမထားသေးဘူးဟိုကရောက်လာပြီထားနေတဲ့အသေးလေးတွေနဲ့မြို့ကလေးတွေနဲ့ယောဂီတွေကမထားသေးဘူးဘိုးမှမသိသေးတဲ့နဲ့ဟုတ်နော်ရောက်ကြလို့ရှိရင်ဟိုရောက်ကြတဲ့ပုဂ္ဂိုလ်တွေကတော့မအိမ်နိုင်သေးဘူးကိုလို့ဒီလို့တခါတော့ယောဂီပုဂ္ဂိုလ်တွေကတော့လည်းမအိမ်နိုင်သေးဘူးအိပ်ပြီလားမင်းတို့ရဲ့ယောဂီပုဂ္ဂိုလ်တွေအိပ်ပြီလားဘုရားမပြောနဲ့နော်နာဂရကဘုန်းကြီးကမိအစိပ်ပိတ်လို့ဆိုတော့မိပိတ်ပြီးတော့မိမိကြီး15မိနစ်နဲ့ပြလိုက်ကြတာဘုန်းကြီးကဒါလေးလာတယ်ကွာယောဂီပုဂ္ဂိုလ်တွေတရားဆွေးနေကြတော့တွတ်တွတ်ပြီးစကားပြောတာဟုတ်ပါတရားဆွေးနေတာဟုတ်လားအဲ့ဒါကိလေသာဝင်အောင်လားအဲ့ဒါဟိုမှာဝိရာဝိကကုသိုလ်ကလူကြီးတွေကနေလူကြီးကနေနောက်ပြီးလူကြီးနောက်ပြီးဆုံးဆိုင်နေပြီးတော့ဘုန်းကြီးတို့ဘောဓမမြတ်စွာဘုရားသာသနာတော်ကြတော့တရားကိုဒီကြိမ်နဲ့နာလိုက်ရတယ်တခါရင်ရဟန်းပြုခြင်းလို့ကရဟန်းပြုပြီးတော့တရားဓမ္မကျင့်ကြံပုဂ္ဂိုလ်အတုတဲ့အာတော်ဆုံးမှာရဟန်းပုဂ္ဂိုလ်ဖြစ်တော့ငါရဟန်းတာဖြစ်တာတေးမြန်ပါလားတေးလို့ဘူးပါလားအတိတ်ကငါဘယ်လိုကုသိုလ်တွေများငါမှပြုတယ်လို့ဒီလိုရဟန်းတာဖြစ်တာလည်းပြန်ကြည့်လိုက်တော့ငါမှတခြားကြီးကြီးကျယ်ကျယ်ထူးခြားတဲ့ကုသိုလ်တွေမရှိဘူးအတိတ်ကတော့ငါဒီဝေယဝိဇ္ဇတေဇိနာပြုခဲ့တဲ့ကုသိုလ်တကယ်ရေးကြည့်တာဟောအခုကိုယ်တိုင်နဲ့ပြုမယ်သို့မဟုတ်တကားတော့ဟိုစီတိုင်းကတော့နောက်ပိုင်းကတော့ပြုမယ်ဆိုလို့ရှိရင်ဒီကုသိုလ်ကြီးအတက်ကဘာမှပြောမနေနဲ့ရေကြီးလက်နဲ့ဆက်လိုက်တာလေးရမယ်နောက်ရပုဂ္ဂိုလ်ကတော့ဘယ်လို့မှမလွယ်ဘူးနောက်ရရပ်ပြီးတော့အကျဉ်းကြီးနောက်ပြီးနတ်ပြည်ပြည်ကြီးခံစားပြီးတော့မိစ္ဆာတဲ့ဒီလိုအားထုတ်တဲ့ပုဂ္ဂိုလ်တွေနဲ့ဝိယဝိဇ္ဇလုပ်တဲ့ပုဂ္ဂိုလ်တွေနဲ့ပြန်ပြီးတော့အာရုံပြုကြည့်လို့ဒီဘုဒ္ဓကုသိုလ်ကကိုထင်နိုင်လဲဆိုဝိယဝိဇ္ဇကုသိုလ်ကကိုတော်ထင်နိုင်လေတယ်။ဘာဖြစ်လို့လဲဆိုတော့ဒီကထိုင်ရပေးရတရားဒီရတဲ့ကတော့အေးချမ်းချမ်းကြီးတွေမှာရေကန်ရဖြေးရကျဲရယောဂီတွေကတော့အမလို့စောင်းလေးအမေတွေကလည်းဝတ်ထားသေးတယ်။သက်ကဒိဋ္ဌအဲ့ဒီဘက်ကလည်းစောင်းကလေးချိန်ထားသေးတယ်။ခေါင်းကလည်းတစ်ခါချိန်ထားသေးတယ်မျက်စိနဲ့တစ်ခါမပြရတယ်။ချိန်တာအမေဒီကားကိုပြတဲ့အလုံးပဲတစ်ခါလေ။ဘယ်လိုလဲအဲ့လိုအတားတခါတော့ဒီမှာမနေနိုင်ဘူးသူတို့မှမျက်စိကနားကနှာခေါင်းကအကုန်ပိတ်ချိန်လာတာလည်းအကုန်လုံးနဲတာမဟုတ်ဘူး။ဩတနာကြတယ်သူတို့ဘယ်တော့ဝတနာနော်ဘုရားကလည်းတဲ့ပုဂ္ဂိုလ်ကအမျိုးတွေတာမန်မဲ့ရှိတဲ့ရေကြိုက်တာကိုင်းတဲ့တခါလေသူတို့ချင်းလာကြတာနဲ့ဇင်းလေးလေးနဲ့ဒါတော့တနာတယ်သူတို့ကသူတို့အဲ့တော့ကုသိုလ်ဆိုတာကုသိုလ်ရအောင်ယူမှကုသိုလ်ရတယ်လောက်တတ်လို့ချင်းကုသိုလ်တွေဒေတာကကြီးဒီဒေသနာမှာမျိုးတို့ကုသိုလ်ကိုလုပ်မယ်ဆိုကုသိုလ်ဒေတာကကြီးမရဘူးလားအေးယူတတ်တဲ့ပုဂ္ဂိုလ်မှာကုသိုလ်ဒေတာကိုဖြစ်တယ်လို့မယူတတ်တဲ့ပုဂ္ဂိုလ်မှာအကုသိုလ်ဒေတာကိုဖြစ်ပြီးတော့နှလုံးစိတ်မှာဆင်းရဲပြီးတော့ဒုက္ခတွေရောက်အတေကြကြလို့အောင်မေဟောဒါတဘာဝကြီးဘယ်လိုခောဒလမင်းကြီးကအပရိဒဒါနာကြီးလှူးနေတယ်အာဂိတဒါနာကြီးကကာလအမတ်နဲ့ဇုံနာအမတ်နှစ်ယောက်ကတခါလေအမတ်တွေကကျင်းတဲ့ဒီမင်းကြီးအလကားတဲ့တခါလေအိပ်ပြီးကြားနေတဲ့ကိုယ်တွေဖြစ်ဖြစ်တယ်ဒါတိုင်းသားကြီးတွေဘုရားကောင်းနေပြေးလိုက်ဝဲလိုက်မယ်ဆိုလို့ရှိရင်တော့ကောင်းမလို့ဆိုသူကအဲ့ဒီမင်းကြီးရဲ့ကုသိုလ်ကိုသူကနှလုံးစိတ်မချမ်းနဲ့တွေ့ရဖို့ဖြစ်အဲ့ဒါကိုယ်ကမလို့ကြတာလေဟောအခုလည်းဘုန်းကြီးတို့တွေကဘယ်လောက်ပဲတခါလေအမေတို့ဒီကုသိုလ်ကြီးကလောက်ရခဲ့တဲ့ကုသိုလ်ကြီးမမြတ်တဲ့ကုသိုလ်ကြီးတကယ်တခါမှပြရခဲ့တဲ့ကုသိုလ်ကြီးကိုအာရဝန္ဒလုံနေပြီလေအဲ့လိုကာလအမတ်တို့လိုနှလုံးစိတ်မှာညင်ရတဲ့ပုဂ္ဂိုလ်တွေကတော့အကုသိုလ်တွေဖြစ်ပြီးတော့အတေကြတာလည်းဦးမေအဲဒီကုသိုလ်ပဲကြီးကထားရတာဆိုသူကပုဂ္ဂတာသူပြောပြီးချပြတာလေဟောဒီတော့ကိုယ်တော်ဟောစိတ်ဓာတ်ဆိုတာမခင်းဘူးလားခင်းတာဘယ်နဲ့ကဖြစ်သေးတယ်တဲ့အဲ့ဒါဖြစ်အောင်ဘုန်းကြီးတို့လောက်ပါဖြစ်တဲ့ကိုယ်တော်ဟောစိတ်ဓာတ်လေးကိုလည်းမပြောက်ပါစေနဲ့ဒါကြောင့်လူရနာရဖြစ်နေမှလည်းမဟာပုဂ္ဂနိဗ္ဗာန်တို့ရှိရမယ်ပင်သင်္ဘောယူခြင်းသောလင်ကတ်ကိုရောက်ရလိုမှုထို့သောပုံညာကုသလကိုမိညမစေလုံးလာသေးလောဒီရလည်းရောက်ခြင်းနဲ့နောက်ရလည်းရောက်ခြင်းနဲ့ဇမရလည်းရောက်ခြင်းနဲ့နိဗ္ဗာန်လည်းရောက်ခြင်းနဲ့ဆိုလို့ရှိရင်ဟလားလက်ကိုရှိတာအကျင့်တရားတွေတော့သင်္ဘောယူခြင်းရောက်ခြင်းနဲ့ဆိုလို့ရှိရင်ထို့သောဒါနသီလဘာဝနာဝေယဝိဇ္ဇစတဲ့ကုသိုလ်ကောင်းမှုတွေကိုနေ့နဲ့စိညနဲ့စိလုံးလာကျိုးကိုပြီးတော့အားထုတ်ပါလို့ဒီလိုဆိုလို့နော်အဲကြောင့်ဒီရနာရဖြစ်ပြမှာမှာပုဂ္ဂနိဗ္ဗာန်ကိုရှိရမယ်ပြင်သင်္ဘောရင်ဖြင့်ဘောလင်္ဂပြေရရလုံးကိုထိုထိုပညာကုသလကိုမိညာမစေလုံးလာသေးတော့ယုံဝေလာသာသာနာနှင့်မြင့်မှာမရယခုတည်ပြီ
ဒီသာသနာ့နဲ့တွေ့မသိဘူးလားခင်းလားခဲပါတယ်ဆိုတော့ထဲမှာထပ်ပြီးတော့ခဲမှုကြည့်ဘုန်းကြီးတို့ဗမာပြည်ထဲမှာလည်းကြည့်ဘုန်းကြီးတို့ဒီကုန်းကမှနေတော့ကဘုန်းကြီးကအဲ့တရားပွဲဆိုတော့ဘယ်လုံးမှမမေ့ဘူးဒီကုန်းကမှနေတော့ဘုန်းကြီးတို့စံခွင့်သွားပြီးတော့တရားဟောတော့ဘုန်းကြီးတို့ဒီကသွားတော့မှလည်းကုန်းကြောင်းဒီကလည်းဒီအထက်ကနေကိုလက်တွေကသွားတော့မခေါက်သိပြီးတော့သွားတယ်ဘုန်းကြီးတို့ဒီလိုဖြစ်နေလို့နောက်ပြန်လာတော့လည်းဘုန်းကြီးတို့ဒီကနေပြီးတော့မေဂလီကိုနောက်တနေ့ကူးရမယ်ဆိုတော့မနေ့မှပြန်လာလို့မဖြစ်တော့ဘူးညာကြီးမင်းကြီးကတရားပဲပြုတ်ပြီးတော့ပြန်လာတခါတော့စိတ်ကလည်းပြီးသေးတယ်နောက်ကလည်းပြီးသေးတယ်နဲ့ထုံးပြီးတော့မှပြန်လာရဘုန်းကြီးတို့ကမြင်နေတယ်ကွအဲ့ဒီကမှဘုန်းကြီးနာတဲ့ဘုန်းကြီးကဘာမြင်လဲဆိုတော့အဲ့ဒီမှာတရားဝဲအတွက်သူတို့ပလင်အခမ်းအနားကျင်းတဲ့ဘုန်းကြီးကကျင့်တဲ့လေးမရှိဘာပြောလို့ဆိုတော့ဘုန်းကြီးကဒီစကားလေးတတ်တာတတိယဗျာတဲ့ဒီလိုလိုရှိမှအခုလိုတရားဝဲဖြစ်အခုလိုတရားနာတာဒီတခါပဲရှိပါသေးတယ်ဒီအသက်စိတ်ကနေလေးမရှိဒီလိုတော့ဒါတရားကိုပြင်းပါတယ်နဲ့ဒီလိုတော့ပြီးကြပြီခင်ဗျာဘုရားပြောကြအဲ့ဒါလာလာတဲ့ဘက်မှာလည်းဘုန်းကြီးမျက်ကြည့်တော့မှမြင်နေတာကတကူအဖိုးကြီးတွေအပိုင်းတွေလေးတိုင်းကိုကိုယ်သိတ်ပြလာဒါပေမဲ့မလာနိုင်ဘူးအထမ်းတွေကိုလာနာတယ်လည်းတွေ့ရတယ်အဲ့တော့တကူကိုတရားနာရဖို့ကအင်မတန်ကျုံရောကလာကျုပ်သေးပါလားသာသနာနဲ့ပြည့်နေပြီနဲ့ငါးပါးကသာသနာထွန်းကားပါတယ်ဆိုရင်အဲ့လိုနေရာမျိုးဖြစ်ရတဲ့ပုဂ္ဂိုလ်ကြီးအဖို့ကြတော့တဲ့သာသနာနဲ့သူတို့ဘယ်လိုလုပ်ကြည့်ဟောဒါတော့ဘုရားကရဏရှိတယ်ဆိုရင်ဘုရားကရဏကကိုယ်တရားမဟောနိုင်တော့ဘူးသံဃာကရဏရှိတယ်ဆိုရင်သံဃာကရဏကကိုယ်တရားမဟောနိုင်ဘူးဆိုတရားကရဏနဲ့လွဲတာကအဖြစ်နာဆုံးပဲဟောဘယ်လိုဘုရားကရဏကိုဘာအကျိုးငါကိုယ်ကြရလဲဆိုတော့ဒီငါကြတော့တရားကရဏလေးခြင်းလို့သံဃာကရဏကိုယ်ကြရလဲဘာအကျိုးငါလဲဆိုလို့ဒီတရားကရဏလေးခြင်းလို့အဲ့တရားကရဏမရတာဒီယတိစိတ်ပါတက်လာတယ်အဲ့ဒီယတိစိတ်ပါဆိုတာဘာရှိလို့ယတိစိတ်ပါတက်လာလဲတရားကရဏနဲ့လေလို့ယတိစိတ်ပါတက်လာဒါနောက်ရှိတယ်ဒီနောက်ရှိတယ်သာသနာ့မှာဒါနတိလိုက်တယ်မရှိဘူးလားယတိစိတ်ပါဖြစ်နေလေဟောဒီတရားမနာရတာဟာယတိစိတ်ပါအကျင့်ဆုံးပဲအဲ့ဒါကြောင့်မို့လို့ဘုရားကရဏအဖြစ်ရှိနေပြီနဲ့ဘုရားကရဏကတရားမဟောနိုင်တော့ဘူးဟောအဲ့ဒါသံဃာယရဏရှိနေတယ်သံဃာယရဏကတရားမဟောနိုင်ဘူးဆိုလို့ဒီမိမိတို့အတွက်တရားယရဏမရဘူးဆိုလို့ဒီအဲ့ဒါယတိစိတ်ပါသင်ပါပြီယတိစိတ်ပါမသိအောင်ဆိုမိမိတို့ကဩဃတာတော့မဆက်ရှိမတောင်းလားရှိတောင်းလို့မိမိတို့ကမိမိတို့ကိုယ်ကလည်းယတိစိတ်ကအနှိမ့်ခံနေတာရှိတယ်ဘယ်လောက်ကြောင့်ဟောနိုင်ကြတဲ့ပုဂ္ဂိုလ်ရှိနေနေဒီကုန်းကြီးမဟုတ်ဘူးဆိုသွားမနာဘူးဒီကြောင့်မဟုတ်ဘူးဆိုသွားမနာဘူးအဲ့ဒါကိုယ့်ကိုအသိခံတာလေဟောဒီသိခံတာဒုက္ခကတဲ့ဘုန်းကြီးမဟုတ်ဘူးဆိုလို့ဒီနဲ့တရားမနာဘူးဒုက္ခကတဲ့ကြောင့်မဟုတ်ဘူးဆိုလည်းတရားမနာဘူးအဲ့ဒီတရားမနာတော့ကုတ်ကပ်တဲ့ယတိစိတ်ကအသိခံရမရဘူးလားရောက်တယ်တဲ့ဘယ်လောက်နစ်နာလဲဆိုတော့အဲ့ဒါမသိတာတို့မသိတာခက်ဆိုတာဒါမျိုးကိုခေါ်တယ်ဒါကြလည်းတို့ဘာလို့ဒီကြောင့်သွားမှာလဲဘာလို့ဒီတရားနာမှာလဲဆိုတော့တရားဆိုတာကဘုန်းကြီးကဟောတာကဘုန်းကြီးအတွက်လားသိတယ်လားဆိုတော့သိတယ်အဲ့ဒါမသိတဲ့အဲ့ဒါမျိုးတွေအများကြီးဖြစ်ပြီဟောသိနေနာတယ်အဲ့ဒါမသိတာအဲ့ဒါကျင်ဟလာကသာသနာနဲ့နေမှာမလို့ရခုပြည့်ပြီမင်းနေမနေမကြီးနေပြောမလားမေးတာမျိုးပြောလို့မှသူကဟောမင်းနေမကြီးနေမကြီးနေစီဥဒေဘာယတ္တတကိုအညတ်တကူမှတ်မရှိသေးရာတိရက်လိုက်မစင်ကြိုက်တယ်အခုစီဥဒေဘာယတ္တတကိုအညတ်တကူမှတ်မရှိသေးရာတိရက်လိုက်မစင်ကြိုက်တယ်တဲ့ဆိုတာကအခုစီဥဒေဘောဓတွေကိုသွားကြတော့ရက်ကိုပြင်းစားလားဒီပါစားပါလေမစင်နဲ့စားပါဘူးဒါဘုရားပိဋကတွေကိုတရားကြရမှာအညတ်ပိဋကကိုကြည့်ပြင်းမလားစားလားမစားပါဘူးဘာစားမှလဲဆိုတော့ကျပါစားလို့ပြောမှာပဲမစားပါဘူးအခုကျဘိန်းတို့ဒီမှာလာပြီးတော့တရားပြတဲ့ခေါ်နေအငတ်ကြီးတာဝယ်ပြီးကျင်းတာပါပဲမကြည့်လားကြည့်လားကျင်းနေတဲ့အဲ့ဒီအငတ်ကြီးတာဝယ်ပြီးကိုမစားတဲ့နေ့ကျဘာလို့စားပြီးတော့နေကြတာလဲကြည့်တတ်မှာနော်အေးရာတုဝနာမစင်ကြိုက်သူအငိုက်တရားမြင်ဆောင်စားရတဲ့အငိုက်တရားဆိုတာကအဲ့ဒါမတရားမှဒီနေ့ကပြီးတော့တရားကြီးမဟုတ်ဘူးလားဒါတော့မစားဘူးနေငါးပါးအာယုမစင်ပုံကိုအခုမိမိတို့ဘာတွေဆက်နေကြဟမ်
ဘယ်လိုလဲဟာတော့ဝက်ပေါ်ပါရတဲ့သူကဘယ်လိုမျိုးနေစီးတော်ဘာသာတာကိုအမြတ်တကူမှမရှိရရာသူရနာမစင်ကြိုက်တော့အမြတ်တရားနေကြောင်ကြားယူငါးပါးအာရုံမရှိပုံကိုဒီတရားဝဲကြီးကိုရှောင်လိုက်တာနော်ဒီအဲ့ဒါကိုမလို့တကားဖြစ်လိုက်တာကျေပြီးလိုက်တာဒီမစင်မဲ့တာပဲမစင်ကြိုက်တာပဲမစင်နဲ့ကြားမယ်အမြတ်တူတာတော့မစားဘူးကိုရှောင်လိုက်တာပဲရှောင်ရတော့မသက်တာဘူးလားအစားလည်းပေါ်တာပေါ့မပေါ်ဘူးလားဒီစားကကြားတယ်ဒီစားပြရတာကိုကပေါ်တယ်ပုတ်လားအဲ့တော့ပေါ်တာကိုစားနော်စားတာတွေမစားနဲ့အကျိုးကြီးတယ်ဟုတ်ဘူးလားအဲ့တော့မင်းတို့နဲ့ဒီတော်ဘာသာတာကိုအများတကူမှမဟုတ်ဘူးလေရာသူလက်နဲ့မစင်ကြိုက်တယ်အမြိုက်တရားနေဆောင်စား၍ငါးပါးအာယုမစင်ပုံကိုစုံစုံနဲ့နှစ်တဲ့နီးအာယုနှစ်တဲ့လည်းဘယ်မသိတာမစင်ပုံကိုနှစ်တဲ့အမေအဲ့ဒါကတူတူကြကြပါမစင်ပုံနှစ်တဲ့လူရတဲ့ဆက်ကြတော့မတော်ဘူးတင်လေတော်လားတော့ဘယ်လိုနှစ်တဲ့တာကပါလဲဒါဘူးဒါတွေမတော်ကလည်းစားပြီးပြီမကြည့်နိုင်ဘူးလားကိုယ်တိုင်းဒါနဲ့ပဲဒီလာခဲ့ဒါမကြည့်နိုင်ဘူးအမလေးတွေ့ကြပါတော့သာသနာနဲ့ပြည့်နေတုန်းမှာအမြတ်ဒီသာလေးကိုတိတ်တိတ်မစားဘဲနဲ့ဒီမကျင်းတုံနဲ့ဟတ်မယ်ဆိုလို့ရှိရင်မတော်တော့ဘူးတော်သေးလားအဲဒီမကျင်းတုံဆိုတာဘဝတိုင်းကဘာတိုင်းဖြစ်လျက်နေရာမှာရနိုင်တယ်မရဘူးလားအမြတ်ဒီသာတရားဆိုတာဘဝတိုင်းရတာဘယ်လိုမြန်မာနိုင်ငံမှာရပါတယ်ဆိုတာတော့အဲ့လိုမရနိုင်တဲ့ဒေသတွေရွာတွေရက်တွေအတော်ကြီးနော်ရနိုင်တဲ့အခါကလေးမှာရအောင်မရရဘူးဆိုလို့ရှိရင်မနစ်နာဘူးလားနစ်နာလားသိနစ်နာတယ်တာမန်မဟုတ်ပါဘူးအဲ့ဒါငါးပါးအာရုံမစင်မမို့စုံနေတယ်မနစ်တဲ့နစ်ဆက်ရအပြာတင်လုံးတာရပြတဲ့ဘုဉာဏ်ကျေတဲ့လောက်အပြည့်ကောက်ပြီတို့အာရုံငါးပါးကာမဂုဏ်တရားတွေတော့မစင်မစားရရဲဆိုတာဘာနဲ့တူလဲဆိုလို့ရှိရင်တင်လုံးဓာကပေါ်မှာကြားရည်လေးတင်ပြီးတော့ရွရတယ်လူပဲမချမ်းသာဘူးလားဆိုတော့ချမ်းသာပါတယ်ချမ်းသာကမြင်းနေအဲ့ဒါချမ်းသာတဲ့ဘယ်ငရဲတပိတ်တာဆိုတာအဲ့ဒီမသိမုံစားတဲ့ချမ်းသာပဲဟောချမ်းသာမချမ်းသာဘူးလားဆိုတော့တပည့်ကလည်းတော့မချမ်းသာဘူးလားဘယ်လောက်ဒုက္ခရောက်လဲတပိတ်တာလောက်ဒုက္ခရောက်တယ်ဒီတပိတ်တာဒုက္ခကိုယူမလားတပည့်ကချမ်းသာကိုယူမလားတပည့်ကတဲ့တပည့်ကချမ်းသာဆိုတော့အဲ့ဒါမသိချမ်းသာပဲရှိတာပေါ့ငါးပါးအာယုံမစင်မမို့စုံလုံးမဲ့မနစ်တဲ့မြင်ဆက်ပြီးအပြာတင်နေတာရဲ့ပြတဲ့ဘုဉာဏ်ကျေသလောက်အပြစ်ကောက်ပြီးအဲ့ဒါအပြစ်ကောက်ပါတဲ့မိမိတို့ဘဝမှာနေလာခဲ့တာအနေမနဲ့နေပြီးတော့အပေမနဲ့နေခဲ့တာလည်းများခဲ့ပြီဒီလိုပဲဆက်ပြီးတော့အနေမနဲ့နေအပေမနဲ့နေအိမ်မယ်ဆိုလို့ရှိရင်မနစ်နာဘူးလားအနေမလည်းနေပြီးတော့အပေမလည်းနေပြီးတော့စားရတယ်လည်းမစင်ပုံဆိုတော့ဘယ်မှာကောင်းတော့မှာလဲဟုတ်ဘူးလားအမြတ်တိတာကိုမရှိလို့မစင်မစားရတော့တော်သေးတာပေါ့အမြတ်တိတာကိုရှိရင်အမြတ်တိတာကိုစားမှာပေါ့အခုဒီဓမ္မဓမင်းနဲ့ဒေါကဓမင်းနဲ့ဟာဓမ္မဓမင်းယူနဲ့တရားစားမလို့ဆိုတရားပြောမယ်ဟိုကလည်းမစားချင်ဘူးတတိတော်လည်းမတွေ့ဘူးဟုတ်ဘူးလားတွေ့လာတယ်ဓမ္မဓမင်းစားလို့ဒီလေကောင်းကနားတယ်ဆိုတော့မတွေ့ဘူးပေါ့ဓမင်းကြီးရဲ့တောင်းနေအေးတယ်ဟုတ်ဘူးလားဘယ်လိုလဲဒီလိုပဲဘယ်မတွေ့တတ်ဘူးဒီအမြတ်တိတာစားမလားပါဆောင်ဘယ်လိုအပြာတင်နေတာလဲကြားတဲ့ဉာဏ်ကြီးကလားအပြစ်တော်ကြီးတောင်ချောင်းဉာဏ်ကြားသမင်များကိုသိကြသုံးအောင်အရထောင်းတို့တော်ရတောင်တွေထဲမှာတမင်တွေကိုသိသိကြားတွေကချောင်းတယ်လို့လေနော်တောင်ချောင်းဉာဏ်ကြားသမင်များကိုသိကြသုံးအောင်အရထောင်းတို့တောင်ချောင်းရုပ်ဉာဏ်သင်္ကန်းကြောင့်ရဲ့သိကြောင်တကူတော်တော်ဆိုအခုဒီမှာတောင်တော်ကြီးမှလို့မဟုတ်ဘူးလားဒါပေမဲ့မပြောကြပါဘူးနော်ပြောကြရလားမနေ့ကဒီကြောင့်မှတပြက်ကြအောင်မလဲပြောလို့ရှိရင်ပြောတယ်နဲ့ကြအောင်မလဲဟမ်အရေးကလူတွေကြံကြံပါစီအောင်ကျင်းတော့ကလူတွေတပြက်ကြံမှလည်းပြောတော့မအောင်ဘူး
当上人家平安讲了对上的给多多给多多给是那个对我的对这个我的要玩的就是没啥多，没啥多那大多了，哎，多多给的嘛。有那看那里没有的这个，新的这个，中间的这个我习惯的让多多给的过来。对上这个多多给，那个嘛那哎呀，操嘛，那个不的给这个嘞，咱们这个直接参加不了。家里个操的路没过没干过，有几个过的操妈妈，没过嘛那哎呀操嘛，阿帮多卡进入亚户，还有多卡的进的是的，没得过的要么多卡的进的够你吹的进的是嘛，没得过的伢来的多卡的进够吹你让了，所以这样我们当然人家平常讲的正常这个多多是，没过嘛那哎呀操嘛，阿帮多卡进入亚户，多卡是没加个么嘛。一种没家没有他的，你俺明的见到的。哎呀，今年的见，今年的没遇到，这个我之前的这个很见啊，这个怎么样来？嗯？大家要知道，然后咱们个有几个不是讲我有几个那沟通了，这个就这个了。咱们个来了，这里要是都几个在那里，你都需要了这个高嘛？啊？对了，这个吃饭的、吃饭的、进来玩的，这里是赢。我那个估计那个的那个啊。era lấy này thì những người lừa được ở đây một mấy tháng để rất năng giả và gì đâu nó được su tăng tay đến như này thì tôi chắc chắn. Và đi ăn đi ăn đi ra nó công nhà và cái biết là đang đi tầm đang đi đã đi ra. Nó nhà và chỉ đang đi ra đi thì là những cái đồ gì ở trên đây đồ ý. Đi làm công nhà mình là với đào hoa ra để đi cái nào nhà và còn mà ra chẳng hoa ra gì. Và nhà cái nhà và mà chưa có ai đi thì cái công nhà mình là đi. Và là cái gia đình khang của gia đình sự cố tình như là quá định ngại. Thì là ưu ba nơi thì anh ấy mới ra là trong các nhà để thao vào họ thì sẽ lên một thì sẽ bao nhiêu đi. Thì là một nhà và chúng ta tối đa họ nhà thì tên là nhà và cũng là ta nhà gia đình. Và nhà chỉ nhà mà chưa có ai thì cái cô nhà mình là như cô đi. Đã thì các mà đi nhà nhà cái đó là nhà đồ đi. Đi là làm đi chuyện làm gì nhiều quan trọng chỉ đi được rồi đi người xây mà thông nhiều. Ấy rằng anh đi được một gì như của mình gạo năng ra và thì không đi. Đi là ra cô đi lên là chỉ là chuyện trong alo nhà đi gạo nhà không đi. Mà đang đi cái gì nhà lấy sang chỉ là cho mà hoàn nhang năng ra và thì không đi. Mà còn đang đi biết như thế này là chỉ là sẽ để lên thế này nhưng mà thế một gia đình các bạn đồng an. Đã đào nên là mà gì hoàn nhang hoàn na. Đã đàn ông khi phá ra gì nữa, đã đi na ông nó mới gì ông bây giờ tôi nói ra và thì cùng nó. Ia với nhau là mấy năm cái gì người ta cái lối có người tới là rồi đi đến nào đó. Ở đây là những gì mấy năm cái gì ở đây thường đi thì ngay cái đó. Cứ lấy thì ra để chơi cha. Đã đi ở đây rồi câu trả lời này à còn chưa là gì. Thế mà cái này những gì mà đã lấy gì à lừa đi là. Mà lừa ra một cái lừa cái này đó rồi nó lên trên áp lực gì. Thì cái này là những mà lấy gạo rồi chỉ để được đâu của gì mà chỉ để được của nó gì. Nếu mà ai ra chuyện là bà mà mới chỉ được. Mới ra được mà lấy cái lấy là ai đã chơi đến chơi ra đấy, ai còn không cái gì ông chơi sự chỉ mang đi đó. Tháng này cái gì đi ra nên là cái khó vào, bà đi chơi trên đây là lao mà là. Chơi trên đây lao chơi trên đây cái đi sao mà ông là. Mà sao nó hả? Còn nó cái máy gì là mà sao nó. Em chơi ra đi mà đi vào cái gì mà chơi là chơi mà là. Chơi mà đi ra đấy. Chơi nó gì là cái tích sao mà sao mà cái nhà này rồi. Mà sao mà đi ra đây mà sao mà cái cô của người ta này ai đi cái gì hả? Ai đó đi cái con này mà đi ra mình sẽ đi đâu nàng sẽ ra đi ra đâu mà nàng sẽ cái cô lấy được đàn đi ra đâm ra đi ra cái nào sao nó lông anh đi ra ở đâu là lấy ta đi được mà đi ở ra đây bố đi đó
Living leather as an other, living leather, I go no bill to be all. As in the Allah, these my own, these are very look. I don't get it now. Don't get it now. And I was asking for a Yazika Bello, I make it over the Dadamadia, in the Kibara. Yana Otidado, Ella Zamolo, Dendo, Piano, Ido, Piano. Adamada, Dama, Nado, Diviniza, Niza, with a Mamina, Mabama, and Naro, Niza, go, Zulu, Allah, Go, Tenu, LOP, with several Piano, You may remember the body and the Uma, you are Mamma, Malia, Mabama, Niza, the China at the time, didn't have it, Yara. Now, Tavamadia, the Dava. Adamada, we Dama, take a Maranata, the Dama, Adawan and Kayaya. Nado, the Dragon with a Nagitanava, Maranata, the Wanya, One day, one day, we are Jinja, Jinja, and the Sabi, Arabi, Adabia, Konya, Aragame, Aragamo, Neva, Yahi, Adi, Mamma, Maboma, Sangari, Nijaga, Gomzu. Take it down and Marina Bidibana, Jaga, Gomzu, the Elu, the Elu, the Brother Yan,